အားလုံးမင်္ဂလာပါဒီနေ့ယုံကြည်ခြင်းဆိုတဲ့စကားလုံးခုနှစ်လုံးခေါင်းစဉ်နဲ့အနည်းငယ်ဝင်ငါပေးလိုပါတယ်ရွေးချယ်ထားတဲ့ကျမ်းချက်ကလေးကတော့အေဖက်ဩဝါဒစာခန်းကြီး2ငယ်8ကနေ9ဖြစ်ပါတယ်အေဖက်ဩဝါဒစာခန်းကြီး2ငယ်8ကနေ9ဖြစ်ပါတယ်ဖတ်ပြပါမယ်ယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ကိုလိုလျောက်ရောက်သည်မဟုတ်ဖျားသခင်တနာတော်မူရာဖြစ်သည်ကိုကုသိုလ်ကြောင့်ကယ်တင်တော်မူခြင်းသို့ရောက်သည်မဟုတ်တို့ဖြစ်၍အဘယ်သူမျှဝါကြွားเสียအခွင့်မရှိဒီကျမ်းချက်ကလေးနဲ့အခြေပြုပြီးတော့ဝင်ငါပေးမှာပါဒီတန်းအနေနဲ့ဘာကိုပြောချင်လဲဆိုလို့ရှိရင်ကယ်တင်ခြင်းရပြီလို့လူတွေကပြောကြတယ်ဘယ်ကနေကယ်တင်ခြင်းခံရတာလေကယ်တင်ရပြီဆိုတော့ဘာကိုဆိုလိုတာလဲကျွန်တော်တို့ဘာကြောင့်ကယ်တင်ခြင်းရဖို့လိုအပ်တာလဲဘယ်လိုနည်းအားဖြင့်ကျွန်တော်တို့ကယ်တင်ခြင်းရနိုင်မလဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့အနည်းငယ်ပြောပြလိုတာပါဥပမာအားဖြင့်ဆိုလို့ရှိရင်လူတစ်ယောက်ကသူ့ရဲ့အပြစ်အတွက်ကြောင့်အပြစ်ဒဏ်ခံရဖို့အသက်ခံရဖို့နော်လက်ဝါးကတိုင်းပေါ်မှာအသက်ခံရဖို့အတွက်ကိုနောက်ဆုံးသောအချိန်ကိုသူရောက်နေအဲ့လိုအချိန်တွေမှာသူ့အတွက်ထွက်ပြေးဖို့ဆိုတာလည်းမဖြစ်နိုင်တော့ဘူးဟလာကျွန်တော်အပြစ်မရှိပါဘူးငြင်းလို့လည်းမဖြစ်နိုင်တော့ဘူးကျွန်တော်မကောင်းပါဘူးဆိုပြီးကိုယ့်ကိုအပြစ်တင်နေရတာတွေရောသူတစ်ပါးကိုအပြစ်တင်နေတာတွေရောဒါတွေကဘာမှမထူးခြားနိုင်တော့ဘူးစိတ်ငြိမ်အောင်တရားထိုင်နေဒီတေတာကနေပြီးတော့မလွတ်မြောက်နိုင်တော့ဘူးအကြံကောင်းပေးမဲ့စာအုပ်တွေဖတ်နေလို့လဲဒီအခြေအနေမျိုးမှာမကူညီနိုင်တော့ဘူးအဲ့လိုအခြေအနေမျိုးရောက်လာခဲ့တဲ့လူတစ်ယောက်ကိုဘဝမှာကိုကျူးပန်းခဲ့တဲ့အရာတွေကလည်းကိုအောင်မြင်ခဲ့တဲ့အရာတွေကလည်းကိုတည်ခြင်းဆိုတဲ့အခြေကိုရောက်လာတဲ့အချိန်မှာတည်ခြင်းတရားဆိုတဲ့ရောက်လာတဲ့အချိန်မှာကိုမကယ်တင်နိုင်တော့တဲ့အခြေအနေဖြစ်လာကိုဘဝရဲ့ရုပ်တုစင်တုတွေကိုကိုးကွယ်တဲ့ရုပ်တုစင်တုတွေကလည်းကိုအတွက်ကိုအဖြစ်မပေးနိုင်တော့တဲ့အခြေအနေကရောက်လာတယ်တည်ခြင်းတရားဆိုတဲ့အချိန်ဖြစ်ပါတယ်အဲ့လိုအချိန်မှာဒီလူတစ်ယောက်ဟာလက်ဝါးကားတိုင်းပေါ်မှာအသက်ခံရဖို့အတွက်နောက်ဆုံးသောအချိန်ကိုကျွန်တော်တို့စောင့်နေပါပဲသူ့ရဲ့ဘဝအတိတ်ပဲကပါလေဘဝအတိတ်ပဲလူလောကမှာမွေးလာတဲ့အချိန်အစပြီးတော့တေဆုံးတဲ့အထိရှင်သန်နေထိုင်ခဲ့တဲ့ဘဝအတိတ်ပဲကပါလေနောက်ဆုံးတော့အပြစ်ကြောင့်ဒီလက်ဝါးကားတိုင်းပေါ်မှာအတိတ်ခံရဖို့ဒီဟာသူ့ဘဝရဲ့အတိတ်ပဲလားဆိုတော့ဒီဟာသူ့ရဲ့ကံတရားလို့ပြောလို့ရမလားကျွန်တော်ပြန်လဲစဉ်းစားကြည့်စေချင်ပါတယ်တကယ်တော့တည်ခြင်းတရားဆိုတာလူတိုင်းတွေးကြရမှာပါတည်ခြင်းရဲ့နောက်ွယ်မှာဘာမှမရှိဘူးဆိုလို့ရှိရင်ကောင်းပါတယ်ကျွန်တော်အဲ့လိုပဲတချို့လူတွေကအဲ့လိုယူဆကြတဲ့သူတွေရှိဘယ်သူမှငရဲဆိုတာကိုအဲ့လိုသာရှိခဲ့ဘယ်သူမှငရဲဆိုတာကိုမရောက်ကြအောင်ကျွန်တော်တို့အားလုံးရှင်းပြောရရင်မြေကြီးပဲဆိုတော့ကျွန်တော်တို့မြေကြီးကနေပြီးတော့စလာတဲ့လူသားတွေမြေကြီးဘဝကိုပြန်ရောက်သွားတယ်ပြီးသွားတာနေထိဘာမှမရှိအဲ့လိုဖြစ်ခဲ့မယ်ဆိုလို့ရှိရင်လည်းကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့ဒီဘဝရဲ့နောက်ွယ်မှာမပြီးပါဘူးကျွန်တော်တို့ဒီဘဝရဲ့သခင်ရှုခရစ်တော်ပြန်လာတဲ့အချိန်မှာကျွန်တော်တို့ကဆိုလို့ရှိရင်တရားစီရင်ခြင်းကိုကျွန်တော်ခံကြရမှာဖြစ်ပါတယ်ဒါကြောင့်နံပါတ်1အချက်
လိုကဲတင်ချင်းရမယ်ဆိုတာကိုမစဉ်းစားခင်မှာကျွန်တော်တို့တွေဟာကဲတင်ချင်းရဖို့လိုအပ်တယ်ဆိုတဲ့အကြောင်းပထမအဆုံးသိဖို့လိုပါတယ်များသောအားဖြင့်ကိုယ့်ကိုကဲတင်ချင်းရဖို့လိုအပ်နေတယ်ဆိုတော့လူတွေကမသိကြပါဘူးဒီဟာကဲတင်ချင်းရဖို့အတွက်ကိုအင်မတန်အနောက်ရှက်ဖြစ်စေတဲ့ဒီအဓိကတားဆီးနေတဲ့အချက်ပဲဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လူတော်တော်များများဟာကိုယ့်ကိုလူကောင်းနေအပြစ်မရှိတဲ့လူတွေလိုပဲကျွန်တော်တို့သတ်မှတ်ထားကြများပါတယ်။အဲ့လိုသတ်မှတ်ထားတဲ့အတွက်ကြောင့်မိမိတို့ကိုမိမိကဲတင်ချင်းရဖို့လိုအပ်တယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့တစ်ခါမှလေးလေးနက်နက်မစဉ်းစားခဲ့ကြပါဘူး။ကျွန်တော်ပြောတဲ့အဲ့လိုလူစားမျိုးဟာမိတ်ဆွေဖြစ်ခဲ့တယ်ဆိုလို့ရှိရင်ဒီကြမ်းကြက်ကလေးနဲ့စင်ကြယ်စေချင်ပါတယ်ကြမ်းကြက်ကလေးကတော့ယောမကျမ်းခန်းကြီး3ငွေ23ဖြစ်ပါတယ်ဖတ်ပြပါမယ်အဘဲကြောင့်နီးဟုမူကားလူပေါင်းတို့သည်ဒုစရိုက်ကိုပြု၍ဖျားသခင်ရှိတော်၌အသေးပြတ်ကြပြီဆိုအထက်ပါကြမ်းကြက်တိုင်းကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်ဖျားသခင်ရှိတော်မှာကျွန်တော်တို့အားလုံးဟာဆိုလို့ရှိရင်ဒုစရိုက်ပြုကြတဲ့အပြစ်သားတွေပဲဖြစ်တဲ့အကြောင်းကျွန်တော်တွေးကြတယ်ကိုယ့်ကိုဘလောက်ပဲကောင်းအောင်ကြိုးစားနိုင်ငံရဲ့ဥပဒေကိုလိုက်ရှောက်နိုင်ပြီမဲ့ဟလာကိုချင်းတရားလို့ခေါ်တဲ့ဇာရိတကောင်းတွေကိုပြုလုပ်နိုင်ပြီမဲ့ကျွန်တော်တို့ရဲ့စိတ်ထဲမှာနဲ့ပြစ်မှားနေတာတွေပြစ်မှားမိတာတွေစိတ်ဆိုးမိတာတွေဒီဟာတွေအများကြီးရှိပါတယ်ဒါကြောင့်ဘုရားသခင်ရဲ့ပြည့်ညတ်တရားကိုဖောက်ဖျက်ခြင်းဟာဆိုလို့ရှိရင်အပြစ်ဖြစ်တယ်ဒါကြောင့်အပြစ်ဆိုတာကမပြုတ်တဲ့မပြုတ်ထိုက်တဲ့အလုပ်ကိုကျွန်တော်တို့ပြုလုပ်ခြင်းဖြစ်ဥပမာအားဖြင့်ဆိုလို့ရှိရင်အေဝါဟာဘုရားသခင်ကသူ့ကိုပြောတယ်ဒီအသီးကိုမစားနဲ့ပြောတယ်တဲ့အေဝါဟာမွေရဲ့လှည့်ပြားခြင်းကိုခါတဲ့အခါမှာဒီအသီးကိုသူစားခဲ့ဒါကြောင့်အေဝါဟာမွေရဲ့လှည့်ပြားခြင်းကိုခါတဲ့အခါမှာလွန်ကျူးတဲ့သူတယောက်ဖြစ်လာခဲ့ပါအပြစ်သားတယောက်ဖြစ်လာခဲ့တယ်လို့ကျွန်တော်ဆိုလိုခြင်းပါဒါကြောင့်ကျွန်တော်တို့ဒီအားလုံးကလည်းဒီမလုတ်တဲ့မလုတ်ထိုက်တဲ့ဖျားသခင်ပြောထားတဲ့ပြညတ်ထားတဲ့အလုပ်တွေအမှုတွေပြောမိဆိုမိကြံစီမိစဉ်းစားမိလုပ်မိတဲ့အချိန်ခါမှာကျွန်တော်တို့ကအပြစ်သားတယောက်ဖြစ်လာကြတာဖြစ်ပါတယ်ဒါကြောင့်မိမိအပြစ်သားဖြစ်တယ်ဆိုတဲ့အကြောင်းပထမဆုံးကျွန်တော်တို့လေးလေးနက်နက်စဉ်းစားဖို့ကျွန်တော်တို့လိုပါတယ်ဒါပေမဲ့တချို့လူတွေကတော့သူတို့တက်လုံးမှာကောင်းအောင်ကြိုးစားခဲ့တဲ့လူတွေအများကြီးရှိအဲ့လိုလူတွေကကြတော့ကိုမစိုးပါဘူးပေါ့နော်မစိုးပါဘူးလို့သတ်မှတ်ထားကြတာဒါကြောင့်မိမိကိုမိမိမစိုးပါဘူးလို့သတ်မှတ်ထားတဲ့အတွက်ကြောင့်မိမိရဲ့ဘဝတက်တာမှာကဲတင်ခြင်းရဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုလည်းတစ်ခါမှလေးလေးနက်နက်မစဉ်းစားမိဘာဖြစ်လို့လဲဆိုတော့မိမိကမစိုးပါဘူးပေါ့နော်ကောင်းတဲ့အလုပ်တွေကိုအမြဲလုပ်ခဲ့တယ်ပေါ့နော်ဒါကြောင့်အဲ့လိုလူတွေပေါ့နော်အဲ့လိုလူအမျိုးအစားတွေမှာမိတ်ဆွေဟာပါခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ဒီကြမ်းချက်တွေတစ်ချက်နဲ့ဆင်ခြင်စီလိုပါတယ်ကြမ်းချက်ကလေးကတော့ရှင်ယာကုတ်ခန်းကြီးလေးငယ်19ဖြစ်ပါတယ်ဒီကြမ်းချက်မှာဗာပြောထားလဲဆိုလို့ရှိရင်ကောင်းသောအကျင့်ကိုတိလျက်နဲ့မကျင့်ဘဲနေသောသူသည်အပြစ်ရှိကိုဟာကောင်းတဲ့အလုပ်ကောင်းတဲ့အကျင့်ကိုကျင့်မိမယ်လေကိုမလုပ်ခဲ့မိတဲ့လှုပ်တဲ့လှုပ်ထိုက်ပါလင်းနဲ့ကိုဟာမလုပ်ခဲ့မိတဲ့ကောင်းမှုတွေအတွက်မပြုလုပ်မိခဲ့တဲ့ကောင်းမှုတွေအတွက်ကျွန်တော်တို့ဟာဆိုလို့ရှိရင်အပြစ်တစ်ခါဖြစ်လာပါတယ်ဥပမာပြရမယ်ဆိုလို့ရှိရင်ဒီတင်မောတဖန်းပင်လေးတစ်ပင်ပါနော်တင်မောတဖန်းပင်လေးဟာတီးထိုက်တဲ့အချိန်မှာမတီးတဲ့အတွက်ကြောင့်သူကအပြစ်ဖြစ်ခဲ့တဲ့အကြောင်းကျမ်းစာထဲမှာကျွန်တော်တွေ့ရပါတယ်ကျွန်တော်ဖတ်ပြပါမယ်ရှမဿဲခန်းကြီး
ငယ်18ကနေ19မှာပါအဲ့ဒီအချိန်မှာနည်းနည်းအချိန်၌မြို့သို့ပြန်လာစဉ်တွင်ဆာငတ်ခင်မွတ်တော်မူ၏လမ်းနာမှာသင်္ဘောပင်တစ်ပင်ကိုမြင်လျင်ထိုပင်သို့ကြွသွား၍အရွက်ကိုသာတွေးတော်မူသည်ရှိသောယခုမှစ၍အစင်မပြတ်တစ်၌အတီးမတီးစေနှင့်ဟုမိန့်တော်မူလျင်ထိုပင်သည်ချက်ချင်းတွေးချောက်လေ၏ဒါကြောင့်မပြုလုပ်တဲ့မပြုလုပ်ထိုက်တဲ့အလုပ်တွေကိုလူကျွမိတာအပြစ်ဖြစ်တယ်လို့ပြုလုပ်တဲ့ပြုလုပ်ထိုက်တဲ့အလုပ်တွေကိုသိပါရဲ့နဲ့မပြုလုပ်မိတာလည်းကျွန်တော်တို့အပြစ်ပဲဖြစ်ပါတယ်ဒီအတီးတင်ပေါ်တပန်းသီးပင်ရလဲတီးထိုက်တဲ့အချိန်ရောက်ပြီမဲ့လို့ဟာအတီးမတီးခဲ့တဲ့အတွက်ကြောင့်သူ့မှာအပြစ်ဖြစ်ခဲ့တယ်ဆိုတော့ကျွန်တော်တို့ဥပမာတွေ့ရှိရပါတယ်ဒါကိုမဆိုးဘူးလို့ထင်ထားတဲ့သူတွေပါအဲ့လိုပဲကောင်းတဲ့မိမိကိုမိအမြဲတမ်းကောင်းတယ်ပဲလုံးဝကောင်းတယ်ပဲထင်ထားတဲ့လူတွေရှိတယ်ဒီလိုလူတွေကအဲ့လိုထင်ထားတဲ့အတွက်ကြောင့်မိမိကိုမိမိကတည်ခြင်းရဖို့လိုအပ်တယ်ဆိုတော့တခါမှလေးလေးနက်နက်မစင်စားခဲ့ကြအဲ့ဒီသူအမျိုးစားထဲမှာမိတ်ဆွေပါခဲ့တယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်ဒီကျမ်းချက်လေးတစ်ချက်နဲ့ဆင်ခြင်စေချင်ပါတယ်ဒီတနာကျမ်းခန်းကြီး9ငွေ20ဖြစ်ပါတယ်အဲ့ဒီမှာပါလဲဆိုလို့ရှိရင်အပြစ်မပါပဲကောင်းသောအကျင့်ကိုကျင့်တော်သူတော်ကောင်းတစ်စုံတစ်ယောက်မျှမြေကြီးပေါ်မှာမရှိလို့ဆိုထားပါတယ်ဒါကြောင့်ကျွန်တော်တို့ကိုသူတစ်ပါးကိုကောင်းတယ်လို့လူကောင်းကြီးလို့တတ်မှတ်ရုံကိုယ်တိုင်လည်းကောင်းတဲ့အလုပ်ပဲလုပ်ပြီးတော့လူကောင်းဆိုတဲ့ကြိုးစားရုံနဲ့ကျွန်တော်တို့မရပါဘူးကျွန်တော်တို့ရိုးတသားပြောကြရမယ်ဆိုလို့ရှိရင်ဘယ်လိုပဲကျင့်ကြံချက်အရာပေါ့နော်ဆိုလို့ရှိရင်အပြစ်မပါပဲနဲ့ကောင်းသောအကျင့်ကိုကျင့်နေတဲ့သူဒီလောကမှာတယောက်မှမရှိဘူးလို့ဆိုပါတယ်ဒါကြောင့်ကျွန်တော်တို့အားလုံးဟာအပြစ်သားတွေပဲဖြစ်ပါတယ်ယောမကျမ်းခန်းကြီး9ငွေ19မှာဒီမူလအစအာဒါကနေပါလာတဲ့အပြစ်ကြောင့်ပြောပြထားပါတယ်ပထမအဆုံးလူသားဖြစ်တဲ့အာဒါဟာဘုရားသခင်ရဲ့စကားကိုနားမထောင်ခဲ့တဲ့အတွက်ကြောင့်အာဒါဒီတစ်ဆင့်ဒီမူလအပြစ်ဆိုတာကျွန်တော်စီမှာပါလာပါတယ်ယောမကျမ်းခန်းကြီး9ငွေ19မှာဖြစ်ပါတယ်ဖတ်ပြပါမယ်အကြောင်းမူကားတယောက်သောသူသည်နားမထောင်သောအဖြစ်လူများတို့သည်အပြစ်ရောက်သည်နည်းတူအာဒါ၏အပြစ်ကြောင့်လည်းကျွန်တော်တို့အားလုံးအပြစ်သားဖြစ်နေကြရတယ်ဆိုတော့ကျွန်တော်တွေ့ရှိရပါတယ်ဒါကြောင့်ဒီအပြစ်ဆိုတဲ့အရာကနေတော့ကျွန်တော်တို့ထွက်ပြေးဖို့ဆိုတာမလွယ်ပါဘူးကျွန်တော်အပြစ်သားမဟုတ်ပါဘူးလို့လည်းငြင်းဖို့ရလည်းမလွယ်ပါဘူးငါကြောင့်ဖြစ်ရတာနော်သူကြောင့်ဖြစ်ရတာငြင်းပွားနေလို့လည်းမထူးခြားပါဘူးတောထွက်တာတွေတရားစာချက်တာတွေဓမ္မကြောင့်တက်တာတွေလည်းကျွန်တော်တို့မကူညီနိုင်ပါဘူးနောက်ဆုံးမှာကိုဘလောက်ပဲကျင့်ကြံကောင်းကင်နိုင်ငံကိုပိုင်ဆိုင်တဲ့ကောင်းကင်ဘုံရှင်ဘုရားခင်ကိုတိမှတ်တာလေကောင်းကင်နိုင်ငံကိုကျွန်တော်တို့သွားကြရမှာဖြစ်ပါတယ်ဒါကြောင့်ပထမဆုံးအနေနဲ့ကျွန်တော်တို့ဟာအပြစ်သားဖြစ်တယ်ဆိုတော့ကျွန်တော်တို့လက်ခံဖို့လိုပါတယ်အပြစ်သားဖြစ်တယ်ဆိုတဲ့အချက်ကိုလက်ခံပြီးတဲ့နောက်မှာကျွန်တော်တို့ကတင်ခြင်းရဖို့လိုအပ်တယ်ဆိုတော့ကျွန်တော်တို့သဘောပေါက်လာမှာဖြစ်ပါတယ်မိမိအပြစ်သားဖြစ်တယ်ဆိုတော့သိလာတဲ့အချိန်မှာမိမိလုပ်ခဲ့မိတဲ့အပြစ်အတွက်နောင်တတရားရရှိဖို့လိုပါတယ်ဒီနောင်တတရားကလည်းအင်မတန်အရေးကြီးတဲ့အခန်းကဏ္ဍမှာပါပါတယ်ဒါရရှိပြီးတဲ့နောက်မှာကျွန်တော်တို့ဟာဒီကဲတခြင်းဘယ်လိုရမယ်ဆိုတဲ့အကြောင်းကိုဆက်လက်ပြီးစဉ်းစားကြရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အပြစ်သားဆိုတာကိုကျွန်တော်သိပြီနော်အပြစ်သားဘဝဆိုတာလက်ခံပြီ
နော်ကိုမားတဲ့အကြောင်းနဲ့ဝန်ခံပြီနော်ကိုလုတ်ခဲ့မိတဲ့အပြစ်တွေအတွက်လဲဝမ်းနည်းမှုတွေနောက်တာတရားတွေလည်းရခဲ့ပြီဆိုပါတော့အပြစ်သားဖြစ်တယ်ဆိုတာသိယုံကဲတင်ချင်းရဖို့လိုရတယ်ဆိုတာသိယုံနောက်တာတရားရယုံနေကောင်းကင်နိုင်ငံကိုသွားဖို့ကဲတင်ချင်းရဖို့မလုံလောက်သေးပါဘူးဒါအစပိုင်းပဲရှိနေပါတယ်ဆိုတော့အဲ့ဒီအချိန်မှာအစပိုင်းကပြောပြခဲ့တယ်လို့ပေါ့နော်ဒီလက်ဝါးကားတဲ့ပုံမှာအသေးခံမှုအတွက်မိမိပြစ်အတွက်အပြစ်ဒဏ်ခံရဖို့အတွက်စောင့်နေတေမိတ်စောင့်နေတဲ့တေဖို့အချိန်စောင့်နေတဲ့လူသားတယောက်အကြောင်းအစမှာပြောခဲ့တယ်နော်အဲ့ဒီသူရဲ့အခြေအနေမျိုးမှာကျွန်တော်တို့ရောက်ရှိနေပါတယ်ဒီကိုမော်နမာတို့ဒီနေ့အဲ့ဒီနေရာမှာတေးရမယ့်နေရာမှာတကယ်ရှုခရစ်တော်ဖျားဟာတေးရဲ့အပြစ်တွေအသေးခံခဲ့တာဖြစ်ပါတယ်ရှင်ယောဟန်ခန်းကြီး3ငယ်16လူတိုင်းသိကြတဲ့ကျမ်းချက်ကလေးပါဘုရားသခင်သားတော်ကိုယုံကြည်တော်သူအပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထာဝရအသက်ကိုရစေခြင်းကထိုသခင်သည်တပါးသီးသောသားတော်ကိုဆေလွတ်တော်မူသည့်တိုင်အောင်လောကီသားတော်ကိုချစ်တော်မူ၏ဆိုတဲ့ကျမ်းချက်ကလေးပါဒါကြောင့်ခဏကျွန်တော်တို့အသေးခံရမယ်လက်ဝါးကားတိုင်းပေါ်မှာကျွန်တော်တို့အသေးခံရမယ်နေရာမှာကိုစားဝင်ပြီးတော့ကျွန်တော်တို့အပြစ်တွေအသေးခံပြီးခဲ့တဲ့အပြစ်ဒဏ်ခံပြီးတဲ့တကယ်ရှုခရစ်တော်ကျွန်တော်တို့ယုံကြည်ဖို့လိုပါတယ်ဒါဟာ BELIEVE belief ယုံကြည်ခြင်းဖြစ်ပါတယ်ဆိုတော့ကျွန်တော် B ကနေစပြောပါမယ်ပထမ B ကဘာလဲဆိုလို့ရှိရင်ခဏအပြစ်ဒဏ်ခံရမယ့်နေရာမှာကျွန်တော်တို့အပြစ်တွေအသေးခံခဲ့တဲ့တကယ်ရှုခရစ်တော်ယုံကြည်ဖို့ဖြစ်ပါတယ်။ခေတ္တချင်းတရားရဖို့အတွက်ကျွန်တော်တို့အပြစ်တွေကျွန်တော်တို့နေရာမှာအသေးခံခဲ့တဲ့တကယ်ရှုခရစ်တော်ယုံကြည်ဖို့ဟာဆိုလို့ရှိရင်အရေးအကြီးဆုံးဖြစ်ပါတယ်။ဒီလိုယုံကြည်တဲ့အတွက်ကြောင့်သာလေခဏဖတ်ခဲ့တဲ့ကျမ်းချက်ရှင်ယောဟန်ကျမ်းခန်းကြီး3ငယ်16မှာကျွန်တော်ပျက်စီးခြင်းကိုမခံကြရမှာဖြစ်ပါတယ်။ဒါကြောင့်ပထမအဆုံးသောစကားလုံးလေးကတော့ B က belief ပါဒုတိယစကားလုံးလေးကဘာလဲဆိုလို့ရှိရင်အဲ့လိုယုံကြည်တဲ့အတွက်ကြောင့်ကျွန်တော်တို့ဟာ eternal life ထာဝရအသက်ကိုကျွန်တော်ရရှိမှာဖြစ်ပါတယ်ခဏဖတ်ထားတဲ့ရှင်ယောဟန်ကျမ်းခန်းကြီး3အငယ်16မှာပဲဖော်ပြထားပါတယ်ထာဝရအသက်ကိုကျွန်တော်တို့ရရှိကြမှာဖြစ်ပါတယ်ဘာဖြစ်လို့ကျွန်တော်တို့အတွက်အသေးခံခဲ့လဲဘာဖြစ်လို့ကျွန်တော်တို့အပြစ်အတွက်ကျွန်တော်တို့နေရာမှာကျွန်တော်အပြစ်ဒဏ်ကိုခံခဲ့တယ်လေကျွန်တော်တို့ကိုဘာဖြစ်လို့ထာဝရအသက်ပေးခဲ့တယ်လဲဆိုလို့ရှိရင်တတိယစကားလုံးက love ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင် God is love ဘုရားသခင်ဒီချစ်ချင်းမေတ္တာဖြစ်ပါတယ်ဘုရားသခင်ချစ်ချင်းမေတ္တာဖြစ်တယ်ဆိုတာဟာကျွန်တော်တို့ကစပြီးတော့ဘုရားသခင်ကိုချစ်ခဲ့လို့မဟုတ်ပါဘူးဘုရားသခင်ကကျွန်တော်တို့ကိုစပြီးတော့ချစ်ခဲ့တဲ့အတွက်ကြောင့်ဖြစ်ပါတယ်ရှင်ယောဟန်ဩဝါဒစာပထမစာဆောင်ခန်းကြီး4ငယ်10မှာပါပါတယ်ဖတ်ပြပါမယ်ငါတို့သည်ဘုရားသခင်ကိုချစ်ကြသည်ဟုမဆိုဘုရားသခင်သည်ငါတို့ကိုချစ်၍ငါတို့၏အပြစ်ဖြေစရာအကြောင်းဖြစ်စေခြင်းကသားတော်ကိုဆေလွတ်တော်မူသောအရာ၌ချစ်ချင်းမေတ္တာရှိ၏ဘုရားသခင်၏ချစ်ခြင်းကြောင့်ကျွန်တော်တို့ဟာကျွန်တော်တို့အသေးခံမဲ့သားတော်ရရှိတာပါဒီကိုမော်ဒမာတို့ပထမဆုံး B က belief ပါဒုတိယ E ကတော့ eternal life လို့ခေါ်တဲ့ထာဝရအသက်ပါတတိယစကားလုံးလေးကတော့ L လို့ခေါ်တဲ့ love ပါချစ်ချင်းမေတ္တာဘုရားသခင်ချစ်ချင်းမေတ္တာဖြစ်ပါတယ်ဒီစကားလုံးပြီးသွားတဲ့အခါမှာစတုတ္ထစကားလုံးလေးကတော့ it's by grace ဆိုတော့ it ကတော့တစ်လုံးနဲ့ပြောလို့ရလဲမကောင်းဘူးဆိုတော့ပေါ့နော်မှတ်ရလွယ်အောင် it is by grace
ကျေးဇူးတော်အားဖြင့်ဖြစ်တယ်ဆိုပြီးတော့ကျမ်းချက်တစ်ချက်လုံးပေါ့နော်အေဖက်ကျမ်းခန်းကြီး2ငယ်8ကနေ9တခုလုံးကိုဒီစကားလုံးနေရာမှာရည်ညွှန်းထားပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့ယုံကြည်သောအားဖြင့်ကယ်တင်ခြင်းကိုရရှိတဲ့အခါမှာဘုရားသခင်ကျေးဇူးတော်ဖြစ်ပါတယ်။ကျွန်တော်တို့ရဲ့ကိုယ်စွမ်းကိုယ်စားတွေကျွန်တော်တို့တော်လို့တတ်လို့တွေကျွန်တော်တို့ကောင်းလို့တွေကျွန်တော်တို့ကြိုးစားလို့တွေမဟုတ်ပါဘူး။ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်ကယ်တင်ခြင်းကိုရရှိခြင်းဖြစ်ပါတယ်။ကိုလိုလျောက်ရောက်ရှိတာမဟုတ်ပါဘူး။ဒါကြောင့် it is by grace ကျေးဇူးတော်အဖြစ်ဖြစ်ပါတယ်။ပေစမစကလုံးလေးကတော့ဘာလဲဆိုလို့ရှိရင် eternal death ထာဝရမီးရဲပါထာဝရတည်ခြင်းပါဒါကြောင့်ဘုရားသခင်ရဲ့ချစ်ချင်းမေတ္တာကြောင့်ကျွန်တော်တို့ဟာဆိုလို့ရှိရင်ယုံကြည်ခြင်းအဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းကိုရတယ်ဘယ်ကနေကယ်တင်ခြင်းကိုရရလဲဆိုလို့ရှိရင်ထာဝရမီးရဲတို့ထာဝရမီးရဲကနေပြီးတော့ကယ်တင်ခြင်းကိုကျွန်တော်တို့ရရှိတာဖြစ်ပါတယ်ဟေဘဲကျမ်းခန်းကြီး9ငွေ25မှာဘာပြောထားလဲဆိုလို့ရှိရင်ထို့ကြောင့်အကျဉ်သူတို့သည်ယေရှုခရစ်အားဖြင့်ဖျားသခင်အထံတော်သို့ချဉ်ကပ်ကြ၏ထိုသူတို့၏အမှုကိုကိုတော်သည်စောင့်လျက်ကာလအစဉ်အသက်ရှင်သောကြောင့်သူတို့ကိုအစဉ်ကယ်တင်ခြင်းကတတ်နိုင်တော်မူ၏ဆိုအထက်ပါကြားချက်အရာဆိုလို့ရှိရင်သခင်ယေရှုခရစ်တော်ဖျားအသက်ရှင်တော်မူသည့်ကာလအစဉ်အဆက်အသက်ရှင်တော်မူသည့်ဖျားသခင်ဖြစ်သည့်တိုင်ကျွန်တော်တို့ကိုထာဝရမီးငြိမ်းရနေပြီးတော့ကယ်တင်နိုင်ဖို့ရန်တတ်နိုင်တဲ့ဘုရားသခင်ဖြစ်ပါတယ်ကျွန်တော်တို့ဒီထာဝရမီးငြိမ်းရနေကယ်တင်ဖို့ရန်အတွက်လည်းဘုရားသခင်အားဆိုလို့ရှိရင်ကာလအစဉ်မပြတ်စောင့်ကြည့်ပြီးတော့ကယ်တင်တယ်ဆိုတော့ဖော်ပြထားပါတယ်ဒါကြောင့်ကျွန်တော်တို့ဟာယုံကြည်ခြင်းကြောင့်သူငြိမ်းရနေပြီးတော့လွတ်မြောက်ခြင်းခံရတာပါဒါကြောင့်ခဏပြုလုပ်ခဲ့တဲ့အဖြစ်တွေမှားခဲ့မိတဲ့အမှားတွေအဲ့ဒါတွေအတွက်ပေါ့ဘယ်လိုလဲဆိုလို့ရှိရင်နောက်စကားလုံးလေးတစ်ခုက vindicated ပါ VIN DICADED ဒီစကားလုံးလေးကဖြောင့်မတ်တယ်လို့တရားစီရင်ခြင်းခံရတာပါဖြောင့်မတ်တယ်လို့တရားစီရင်ခြင်းခံရတာဟာကျွန်တော်တို့တကယ်ဖြောင့်မတ်ခဲ့လို့မဟုတ်ပါဘူးကျွန်တော်တို့ရဲ့ကောင်းမှုတွေကြောင့်မဟုတ်ပါဘူးကျွန်တော်တို့ရဲ့အကုသိုလ်တွေကြောင့်မဟုတ်ပါဘူးကျွန်တော်တို့ဖြောင့်မတ်တယ်လို့ဖြောင့်မတ်သူဖြစ်တယ်လို့ကျွန်တော်တို့ဘဝနေဝင်ခြင်းမှာဒီတတ်မှတ်ခြင်းခံရတာဘာလဲဆိုလို့ရှိရင်ဘုရားသခင်ရဲ့ဖြောင့်မတ်ခြင်းကြောင့်ဖြစ်ပါတယ်ဒီယောမကျမ်းခန်းကြီး10ငယ်4မှာယုံကြည်သောသူအပေါင်းတို့သည်ဖြောင့်မတ်ရာသို့ရောက်ပြီးအကြောင်းပညတ်တရားသည်ခရစ်တော်အားဖြင့်စုံလင်ခြင်းရှိ၏လို့ပြောထားပါတယ်ဒါကြောင့်တမန်တော်၏ရှင်ပေါလုကလည်းဖိလိပ္ပိကျမ်းခန်းကြီး3ငယ်9မှာပညတ်တရားအားဖြင့်ရသောကိုဖြောင့်မတ်ခြင်းကိုမကူစားပဲဘုရားသခင်ပေးတော်မူသောဖြောင့်မတ်ခြင်းကိုငါကူစား၏လို့ဆိုခဲ့ပါတယ်ဒါကြောင့်ကျွန်တော်တို့ဟာဆိုလို့ရှိရင်ကယ်တင်ခြင်းကိုရတာဟာဘုရားသခင်ရဲ့ဖြောင့်မတ်ခြင်းကြောင့်ဖြစ်ပါတယ်ကျွန်တော်တို့ရဲ့ဖြောင့်မတ်ခြင်းမဟုတ်ပါဘူးဆိုခဏကျွန်တော်တို့ပြုလုပ်ခဲ့တဲ့အဖြစ်တွေရောကျွန်တော်တို့မှားခဲ့မိတဲ့အတွက်တွေရောဆိုရင်နောက်ဆုံးစကားလုံးတွေက endows forgiveness ခွင့်လွှတ်ခြင်းကိုပေးတာပေါ့နော်ခွင့်လွှတ်ခြင်းခံရတာပါဘာဖြစ်လို့ခွင့်လွှတ်ခြင်းခံရတာလဲဆိုလို့ရှိရင်ကျွန်တော်တို့ယုံကြည်ခြင်းအတွက်ကျွန်တော်တို့ယုံကြည်တဲ့အတွက်ကြောင့်ခွင့်လွှတ်ခြင်းခံရတာပါဥပမာအဖြစ်ရှင်မာကုခန်းကြီး2ငယ်9မှာဆိုလို့ရှိရင်လူ၄ယောက်ဟာတကယ်ရှုခရစ်တော်ဖျားရှိနေတဲ့အိမ်ထဲကိုဝင်နိုင်ဖို့အတွက်ဝင်ဖို့ကလည်းခက်တယ်လူအုပ်ကြီးကလည်းပိတ်နေတဲ့အတွက်ကြောင့်သူတို့ကခေါင်းမိုးမှာတက်ပြီးတော့
ခေါမှုမှာဖောက်ပြီးတော့ဒီတကယ်ရှုခရစ်တော်ဘုရားစီကိုရှေ့တော်ကိုသူတို့ရောက်လာခဲ့တဲ့အခါမှာတကယ်ရှုခရစ်တော်ကသူတို့ရဲ့ယုံကြည်ခြင်းကိုတွေ့တဲ့အခါမှာတကယ်ရှုခရစ်တော်ကငါသားသင်၏အပြစ်ကိုဖြေလွတ်ပြီလို့မိန့်တော်မူခဲ့ပါတယ်ပြီးတော့မာကုခန်းကြီးမာကုခန်းကြီး2ငယ်17မှာလဲတကယ်ရှုခရစ်ကလူသားသည်မြေကြီးပေါ်မှာအပြစ်လွတ်ပိုင်သည်ကိုသင်တို့သိစေခြင်းကထလော့ကိုယ်အရာကိုဆောင်၍ကိုယ်အိမ်သို့သွားလော့လို့ပြောခဲ့ပါတယ်ဆိုလိုတဲ့အဓိပ္ပာယ်ကယုံကြည်ခြင်းကြောင့်ယေရှုခရစ်တော်ဟာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီလက်ချစ်တည်တဲ့လူရဲ့အပြစ်ကိုလွတ်ခဲ့တာပါအဲ့ဒီလိုပဲကျွန်တော်တို့တကယ်ယေရှုခရစ်တော်ဖျားကိုယုံကြည်တဲ့အခါမှာကျွန်တော်တို့ကို endows forgiveness ဒီယုံကြည်ခြင်းအားဖြင့်ခွင့်လွှတ်ခြင်းကိုပေးခဲ့တာဖြစ်ပါတယ်ညီကိုမောင်နှမတို့ဒီကားတိုင်းမှာကိုတော်ကြားခဲ့တဲ့အသွေးတော်ကျွန်တော်တို့ရဲ့အပြစ်ကိုစီကြောခဲ့တာပါကားတိုင်းမှာကိုတော်ဖျားကျွန်တော်တို့အတွက်အသေးခံခဲ့တဲ့အတွက်ကြောင့်ထိုသခင်ကိုယုံကြည်တဲ့အခါမှာကျွန်တော်တို့ဟာကယ်တင်ခြင်းကိုရရှိတာပါဒါကြောင့်ထပ်ပြီးကျင့်ကြုံပေါ့နော်အဖက်ခန်းကြီး1ငယ်9မှာပြောထားလဲဆိုလို့ရှိရင်ထိုသားတော်၏အသွေးတော်အဖြစ်အပြစ်လွတ်တော်မူခြင်းတည်းဟူသောရွေးနှုတ်တော်မူခြင်းကျေးဇူးကိုငါတို့ခံကြသည်လို့ပြောထားပါတယ်ဒါကြောင့်ကျွန်တော်တို့ဟာဆိုလို့ရှိရင်ယုံကြည်ခြင်းကြောင့်ခွင့်လွှတ်ခြင်းကိုခံရတာပါဒါကြောင့် believe ဆိုတဲ့စကားလုံးလေးခုနှလုံးနဲ့ပတ်သက်ပြီးတော့ဝင်ရတဲ့အခါမှာပထမဆုံး B ကကျွန်တော်တို့အတွက်အသေးခံခဲ့တဲ့ကျွန်တော်တို့နေရာမှာအသေးခံခဲ့တဲ့သခင်ရှုခရစ်တော်ဖျားကိုကျွန်တော်ယုံကြည်ဖို့လိုပါတယ်ဒီလိုယုံကြည်တဲ့အတွက်ကြောင့်ကျွန်တော်တို့ဟာပျက်စီးခြင်းကိုမခံရတာပါဒီလိုယုံကြည်တဲ့အတွက်ကြောင့်ဖျားသခင်ဟာဆိုလို့ရှိရင်ကျွန်တော်တို့ကိုထာဝရအသက် eternal life ဆိုတဲ့ထာဝရအသက်ကိုကျွန်တော်တို့ကိုရရှိနိုင်တဲ့အခြေအနေကိုရောက်ရှိလာတာပါ။ဘာဖြစ်လို့ကျွန်တော်တို့နေရာမှာအသေးခံပြီးတော့ကျွန်တော်တို့ထာဝရအသက်ကိုရရှိဖို့ရန်အတွက်ဘုရားသခင်ကအလိုတော်ရှိခဲ့တယ်လေဆိုလို့ရှိရင် love ဘုရားသခင်ဒီချစ်ခြင်းမေတ္တာဖြစ်သည် God is love ဘုရားသခင်ကကျွန်တော်တို့ကိုမချစ်ခင်မှာကျွန်တော်တို့ဘုရားသခင်ကိုမချစ်ခင်မှာဘုရားသခင်ကကျွန်တော်တို့စပြီးတော့ချစ်တဲ့ဘုရားသခင်ဖြစ်ပါတယ်။ဒါကြောင့် God is loveကြောင့်တတိယစကားလုံးလေးက love ချစ်ခြင်းမေတ္တာဖြစ်ပါတယ်။ဒါကြောင့် it is by grace ဒါဟာကျွန်တော်တို့တော်လို့တတ်လို့မဟုတ်ပါဘူးကျွန်တော်တို့ကောင်းလို့မဟုတ်ပါဘူးကျွန်တော်တို့မြတ်လို့မဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင်ဘုရားသခင်ယေရှုတော်ကြောင့်ဖြစ်ပါတယ်။ကျွန်တော်တို့ကယ်တင်ခြင်းခံရတယ်ဆိုတာဘယ်ကနေကယ်တင်ခြင်းခံရလဲဆိုရင်ထာဝရမင်းကြီးလို့ခေါ်တဲ့ထာဝရသေခြင်းလို့ခေါ်တဲ့ eternal death ထာဝရမင်းကြီးကနေပြီးတော့ကယ်တင်ခြင်းခံရတာဖြစ်ပါတယ်ကျွန်တော်တို့ပြုလုပ်ခဲ့တဲ့အဖြစ်တွေကျွန်တော်တို့မှားခဲ့တဲ့အဖြစ်တွေကတော့တရားစီရင်တဲ့အခါမှာဘုရားသခင်က vindicated ကျွန်တော်တို့ကိုဖြောင့်မတ်သည်လို့တရားစီရင်ခြင်းခံရတာဖြစ်ပါတယ်ဒါဟာကျွန်တော်တို့ယုံကြည်ခြင်းဘုရားသခင်ကိုယုံကြည်တဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါဟာကျွန်တော်တို့ရဲ့ဖြောင့်မတ်ခြင်းမဟုတ်ပါဘူးကျွန်တော်တို့ကျင့်ဆောင်ခဲ့တဲ့အတွက်ကြောင့်ဖြောင့်မတ်ခြင်းမဟုတ်ပါဘူးဘုရားသခင်ရဲ့ဖြောင့်မတ်ခြင်းကြောင့်ကျွန်တော်တို့ဟာဖြောင့်မတ်ခြင်းကိုခံကြရတာဖြစ်ပါတယ်ဒါကြောင့်ခဏပြောခဲ့တဲ့ကျွန်တော်တို့ရဲ့အဖြစ်တွေကျွန်တော်တို့မှားခဲ့မိတာတွေကျွန်တော်တို့လုပ်ခဲ့မိတဲ့အဖြစ်တွေအတွက်ကတော့ဘုရားသခင်ဟာ endows forgiveness ကျွန်တော်တို့အားခွင့်လွှတ်ခြင်းကိုပေးခဲ့တာဖြစ်ပါတယ်ဒီကိုမောင်နှမတို့ဒါကြောင့် believe ကျွန်တော်တို့နေရာမှာကျွန်တော်တို့အတွက်အသေးခံခဲ့တဲ့ဘုရားသခင်ကျွန်တော်တို့ချစ်တဲ့ဘုရားသခင်ကျွန်တော်တို့ငရဲမိရကယ်တင်ပြီးတော့ထာဝရအသက်ကိုရရှိတဲ့ဘုရားသခင်ကိုကျွန်တော်တို့ကယုံကြည်ဖို့ကျွန်တော်တို့လိုပါတယ်ဒီဘုရားသခင်ကိုမသိသေးတဲ့ညီကိုမောင်နှမများရှိရဆိုလို့ရှိရင်လည်းတကယ်ရှုခရစ်တော်ဘုရားကိုလက်ခံမှုရန်အခုကအချိန်ကောင်းဖြစ်တယ်လို့အသိပေးလိုပါတယ်ကျွန်တော်တို့မနေ့ဖြန်ဆိုတာမသိကြပါဘူးဒါကြောင့်ဘုရားသခင်ကိုမသိသေးတဲ့ညီကိုမောင်နှမများရှိတယ်ဆိုလို့ရှိရင်လည်းတကယ်ရှုခရစ်တော်ဘုရား
ခုလက်ခံမှုကျွန်တော်ခွန်အားပေးလိုပါတယ်တကယ်ရှုခရစ်တော်ဘုရားကိုတည်ပြီးသားဖြစ်နေတဲ့ညီကိုမောင်တော်မများရှိတယ်ဆိုလို့ရှိရင်လည်းဒီတကယ်ရှုခရစ်တော်ဘုရားအားဖြင့်ရရှိတဲ့ကယ်တင်ခြင်းတရားကိုကျွန်တော်တို့ဆက်လက်ဝင်ငါပေးကြပါလို့ခွန်အားပေးလိုပါတယ်ဘုရားသခင်အားလုံးကောင်းချီးပေးပါစေအာမင်